American Tamaraho, Donald Trump, Facebook, Coco, and Nason, Natana Saton, Kunis, and Waila, Tipe Tamelo, Facebook, Communica, Sola, Lianima, Jenya Gavari, Tapi, Lagano Palafoma, Simi Chopa, Tekaba, Council, Nego, Topia, Samia Pone, Patate, Simi, Pianle Murigole, Facebook, Jenya Gerilu, Tiavari, San Waila Chayanega, American Lotta, Sao Ongo, Trent Talk and Durega, Sini, Wiamu, Piawagabi, Nautan Nimawe, Trango, Eddie Tigion, Piercing Bo, Twitter, Loso, to Piet Tamaka, Lagoya, Facebook, Coco, ပိတ်ထားခဲ့တဲ့အချိန်ကနေအနည်းဆုံးနှစ်နှစ်အထိကြာမြင့်မှာဖြစ်ပြီးအများပြည်သူဘေးကင်းလုံခြုံမှုအပေါ်အန်အေပေးနိုင်ခြင်းရောကြသွားမှသာပိတ်ပင်မှုကိုရုပ်သိမ်းပေးမယ်လို့ ကျွန်တော်တို့ရဲ့စီးမြေးစည်းကမ်းတွေကိုကြီးကြီးမားမားချိုးဖောက်ရာရောက်တဲ့အတွက်အသေးချမှတ်ထားတဲ့စီးမြေးစည်းကမ်းတွေလုံထုံးလုံနီးတွေအရာအမြင့်ဆုံးပြတ်တန်တဲ့ထိုက်တန်နေတယ်လို့ Facebook ကုမ္ပဏီရဲ့ကမ္ဘာလုံးဆိုင်ရာကိစ္စရပ်များဖြစ်ရှင်ရေးအကြီးကဲ Nick Klatchka ပြောပါရီ Trend အနေနဲ့အများပြည်သူဘေးကင်းလုံခြုံမှုပေါ်ထိခိုက်စေနိုင်ခြင်းရောနှဲသွားမဲ့အခြေအနေကိုဥတီသွားနိုင်ကြောင်း